လူဖြစ်တယ်မဖြစ်တယ်ဆိုတော့ကြာဝေဖန်ကြလို့လို့အစောပိုင်းမှာပြောချင်ပါတယ်နော်ပုဂ္ဂိုလ်ကိုလူဖြစ်တယ်မလူလူမဖြစ်ဘူးဆိုတော့ကြာပုဂ္ဂိုလ်ကိုဝေဖန်တဲ့ညာလေးဆရာဘုန်းကြီးကပြောပါမယ်ပုဂ္ဂိုလ်ဝေဖန်တဲ့ညာကဘယ်ညာပါလိမ့်မလဲလို့မေးထုတ်တော့ခန္ဓာကိုယ်ကြီးကခန္ဓာ၅ပါးရှိခန္ဓာကိုယ်ကြီးကိုကြည့်လိုက်တဲ့အခါကျတော့ဘယ်ဟာလေးကြည့်လိုက်ကြည့်လိုက်ယုတ်တရားကြည့်လိုက်လဲပြင်းမှုပြတ်မှုပဲရှိဝေဒနာကြည့်လိုက်လဲပြင်းမှုပြတ်မှုပဲရှိသင်ညာဆိုတဲ့မှတ်သားမှုလေးကြည့်လိုက်ပြန်လဲပြင်းမှုပြတ်မှုပဲရှိသင်္ခါရဆိုတဲ့စေဒနာလေးသရာလေးတွေကြည့်လိုက်ပြန်လဲပြင်းမှုပြတ်မှုပဲရှိပဲစိတ်ဘောဘောပေါ်ခြင်းနဲ့စိတ်အာယုံတော်ရတိုက်ဆိုင်လို့ပေါ်ပြန်နဲ့ပြင်းမှုပြတ်မှုပဲပေါ်ပြီးပြက်တာအဲ့ဒါလေးတွေကိုမြင်လို့ဩဒါဒီခန္ဓာရှိကဖြင့်ဖြစ်ပြက်ပဲမိမိညာကရှိကလည်းဩဖြစ်ပြက်ရှိလို့ဖြစ်ပြက်သိတာပဲဆိုပြီးဒီကလာနေကြမယ်ဆိုရင်ဖြင့်မျက်စိနှကွင်းအလင်းရတယ်လို့မှတ်လိုက်ပါမျက်စိနှစ်ကွင်းအရှိတော်ရှိတာပါခရားလူရဲ့မိဘရိုးရမျက်လုံးကြီးနဲ့သာကြည့်နေရတော့တတိယမြတ်ပေးတဲ့မျက်လုံးကမကြည့်ရပဲဖြစ်နေတော့တတိယလိုဖြင့်ရှိပင်ရှိညာဆိုတော့မမြင်ပဲနဲ့ตาမှသမီးမှဆွေးမှမျိုးမှနဲ့ပဲအချိန်ကုန်ပြီဒီကကသိဆုံးသွားကြမယ်ဆိုလို့ရှိရင်မွေးတွေကအကန်းလေးမွေးလာပြီသေတော့အကန်းလေးခေါင်းထဲရောက်ရည်ရဲ့မှန်ပါဗျာသိနေတာပါမှန်ပါဗျာမွေးတုန်းကပါပါလိမ့်မယ်မှန်ပါဗျာခေါင်းထဲသွားတော့မှန်ပါဗျာဩဒါကြောင့်ဘုရားကအန္တဗုဒ္ဓဇင်ကန်းတဲ့ဗုဒ္ဓဇင်ကွာဥမ္မတကဗုဒ္ဓဇင်ကွာယူတဲ့ဗုဒ္ဓဇင်ကွာဒါပြန်ဒကာဓမ္မကဘာနဲ့တူပါကလေးနှုံးတော့မေးတဲ့အခါကျတော့တီကောင်များမျက်လုံးမပါမွေးကလေးကမျက်လုံးမပါဘဲနဲ့သွားမိသွားရသွားပြီးဒီကလာသင်မိသေးရသူများပြဿနာထဲသောတော်ကောင်ကြောက်ကြရင်ကျင်းကြရင်သောတော်ကောင်သိချင်ရှာတယ်ဆိုတော့ဩအကန်းလေးမွေးမို့အကန်းသွားမိသွားရသွားအကန်းတွေသိပြီးဒီကလာလမ်းဆုံးရလေရဲ့လို့ဆိုလို့ရှိရင်တီကောင်ပေါ်မှာဒီတိုင်းပြောဖို့ပဲဒီမှာလည်းဘုန်းကြီးကဓမ္မတွေမှာဆရာဘုန်းကြီးပြတဲ့မျက်လုံးကိုတက်ပြီးမကြည့်ဘုရားပြတဲ့မျက်လုံးကိုတက်ပြီးမကြည့်ပဲနဲ့ဓသားတွေမှသမီးလေးမှမိမိကိုယ်မှတကယ်မိမိကိုယ်ပဲလို့ထင်ပြီးကြလားဖြစ်မှုပြမှုတွေမမြင်မင်းနဲ့သိတော့ရမယ်ရှင်ဖြင့်ခொနည်းကဒီကောင်မှဒိဋ္ဌံပဲသွားတော့ဒိဋ္ဌံသွားသွားတာသိတော့အဲ့ဒါကြောင့်ဘယ်ဓမ္မလိုပုဂ္ဂိုလ်ကိုယ်ကိုသေလေးချာချာဝေဖန်ကြည့်တော့မှရှိတဲ့လက္ခဏာရဲ့သုံးပါးနေတဲ့ဒုက္ခအနတ္တဆိုရရှိဖြစ်ပြပါပဲပေါင်းလိုက်တော့အဲ့ဒါမသိဘဲနဲ့ဓမ္မတွေသိမယ်ဆိုလို့ရှိရင်တိဋ္ဌာန်လေးမွေးတိဋ္ဌာန်လေးသက်ရှိနေတယ်တိဋ္ဌာန်တွေသိသွားလေရဲ့ဆိုလို့ရှိရင်ဒကာကျွယ်မငင်းနဲ့တော့နော်ဒီတိုင်းပြန်သွားလို့အဲ့ဒါကြောင့်ဘုရားတို့ဒကာဓမ္မတွေပါတဲ့ဒီအမြင်မှန်လေးရလို့ဖြင့်ကျိုးစားချက်သံပါဆိုတဲ့တိတ်တွင်းရခန္ဓာကိုယ်ရင်ဖြစ်ပြီးပြည့်တဲ့ဥဒိယဝယရှိပါတယ်ဥဒိယဝယရှိတာကိုဥဒိယဝယသိတဲ့ဉာဏ်လေးနဲ့သိကြမယ်ဥဒိယဝယမုန်းတဲ့ဉာဏ်လေးနဲ့သိကြမယ်ဥဒ္ဓဥဒ္ဓရာဘုရားဆုံးတဲ့ဉာဏ်လေးတဲ့သိကြမယ်လို့အခုပြောတဲ့တရားသုံးလုံးကဒကာဓမ္မတွေဒီဥဒ္ဓရာဘုရားဆုံးတဲ့သိကြမယ်ဆိုရင်ဖြင့်ဥဒ္ဓဇာကာမဝိညာဆိုလေအလယ်ပိုင်းမှာမျက်စိနှကွင်းဉာဏ်မျက်စိအလင်းရသွားသိတဲ့အခါကျလို့ရှင်ဖြင့်ဩအသေးကောင်းပဲအလင်းရပြီးဒီကရသိသွားတဲ့အတွက်အပေလေးပါဖြင့်မလာရပေဘူးလို့ဆိုတဲ့အိဗေဟာသေချာတက်ရောက်ပါလေ။ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေဒီဒီတရားမျိုးကိုရှားလဲရှားတော့ကျူးလဲကျူးစားပြီးဒီကလာ။ဩဓမ္မသာလည်းအလဲရတဲ့တရားပါလားဓမ္မသာလည်းအမြင်မှန်ပါလားဆိုပြီးဒီကလာ။သ
ဒဂါရမတို့ကိုယ်ရှိနေကိုယ်ခန္ဓာရှိနေကိုယ်ညာအသိကိုဒါခါပဲတက်အောင်ကြည်စမ်းပါကိုယ်ခန္ဓာရှိနေကိုယ်ညာအသိနဲ့ကိုယ်ကလည်းတက်အောင်ကြည့်လိုက်ပြီဇမဖြင့်ဒဂါရမတို့ကိုယ်ခန္ဓာကြီးကိုတကယ်ရှိကိုတကယ်ညာနဲ့သိပြီဇမဖြင့်အမှန်သိဖြစ်ပါအဲ့ဒီကြတော့မှသမာဓိဋ္ဌိမျက်လုံးဖြစ်သမာဓိဋ္ဌိမျက်လုံးဖြစ်ပြီးဒီကရလာတော့သမသင်္ကပ္ပမျက်မှန်ကောင်းရတယ်သမာဓိဋ္ဌိမျက်လုံးနဲ့မြင်တာသမာသတိသမာသမာဓိသမာဝါယမဆိုတဲ့မဲ့ကင်သုံးပါအကူအညီနဲ့အဲအရိယာမျက်လုံးဖြင့်စုံပေါ်မဆိုနိုင်ဘူးအဲ့ဒီတော့အရိယာမျက်လုံးနဲ့စုံပြီးဒီကရဂိုင်းသူများမမြင်တဲ့နိဗ္ဗာန်ကိုပဲဖြစ်တဲ့အဆုံးဖြစ်တဲ့နိဗ္ဗာန်ကိုမြင်ပြီးသိရမယ်ဆိုတော့ဒဂရမကိုပြုံးပြီးဒီကံဤသိရတယ်။မှန်ပါဗျာ။မျက်မှောက်လို့ရှိရင်ဒီအမြင်မှမရဘဲနဲ့ဇုံလုံးကားလေးသိကြတော့မယ်ဆိုလို့ချင်းဖြင့်တဲ့ဒီကံဤကြရတာနမိတ်တွေကခွေးနဲ့ကြည်သေးဖြင်းလို့ချင်းမြဲမိတွေမြန်လို့မြန်တော့ဒီတောင်တွေ၆တိရာကြီးတွေချင်းချင်းချင်းမှန်ပါဗျာ။ဒါဖြင့်အနေမနေခဲ့တဲ့အတွက်အသေးမားဖြင့်သိရပြီဆိုပြီးဒီကရတရားဓမ္မကကန်လိုက်ကြောက်လိုက်ညီးလိုက်ညူးလိုက်អော်လိုက်កែបောင်းយីបောင်းမកែနိုင်ကြတော့ဘူးလားမယူနိုင်ကြတော့ဘူးလားဆိုတော့ကြောက်လုံးလားလုံးနဲ့ပေးသွားမျက်စိနဲ့ကွန်လက်မရပြီဒီမှာဖြင့်ကြောက်လုံးရလန်လုံးနဲ့သေးတော့မဲ့သေးသိရတယ်ဆိုတာဘုရားကတော့ဟောခဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေပြုံးကြယ်လေးသိသွားတဲ့ခါကြလို့ရှိရင်နဲ့ဩသူတော်ကောင်းကိုပြုံးနိုင်တာပဲပြုံးနိုင်ပါပဲမလေးလံရပြန်တော့လဲနိဗ္ဗာန်မြင်တယ်မလေးလံမရပြန်တော့လဲသူတိကနေနိဗ္ဗာန်ကူးမှဖြစ်တယ်သောကြောင့်သူတိသမိတ်တွေမြန်းဩငါဒီအနေကောင်းနေခဲ့လို့အသေးကောင်းမြန်သေးရတော့ဆိုပြီးပြုံးချင်သမီးအပြင်းနဲ့မြေအိုးတွေစွန့်ပြီးချွေအိုးတွေဝရမှာဖြစ်သောကြောင့်လည်းပြုံးချာမှန်ပါဗျာအဲ့ဒါကြောင့်ဒါကခင်ကိုရမေကြီးသည်အချိန်ပေါင်း1962ချိန်တိုင်းဇာယတာဥပဒနာရှိကြမာပမာတ္ထမေ့လျော့ပေါ်ဆိုင်မနေလိုက်ကြဖြင့်ပိဿာဇေယညောင်ဆုံးလျောင်းတက်တဲ့အခါကာလကြမှာဝိပရိသာရိနာနှလုံးမသာအချင်းရှိကြကုန်သည်မာဟုဝတ္ထမဖြစ်ကြကုန်နှင့်ဘုရားဤဆိုခဲ့တဲ့စကားသည်ဝေါတုံမကံသင်္ချစ်သားတို့ဟာမာကန္နာဖြဲ့အနုတာရီအကြီးအကျယ်ဆုံးဆုံးမခြင်းပါပေသည်ဆိုတာအချိန်မှောင်1962ပြည့်မှာဥပဒနာရှိကြကွာဥပဒနာရှိကြကွာမဲ့သေးသေးရလိမ့်မကွာဥပဒနာမရှိရင်မဲ့သေးသေးရလိမ့်မယ်ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေကအခုတွေ့တဲ့အာယုန်လေးတွေကိုအဟုတ်ချင်နေပါနဲ့အခုတွေ့ရအာယုန်လေးတွေသားလေးငယ်လေးသမီးလေးလူလားမြတ်သေးအပေါ်တွေမလုပ်ပါနဲ့ခင်ဗျားတို့ကဲမဲ့ယူမဲ့လို့မဟုတ်ပါဘူးခင်ဗျားတို့ရန်သူကြီးစားတွေပါရန်သူကြီးစားကိုခင်ဗျားတို့ကဒါလေးကိုဘောဘွားပြေးလာလို့ယူပါမြတ်ငယ်တို့ခင်ဗျားတို့ယူရလေလေမိဘဝတရားတဲ့ပို့ပြီးတကားလာရည်ရလေလေသိခြင်းသို့သိဖို့အထုံနေလေပဲမှန်ပါဗျာကြောက်ရအောင်ကောင်းမှန်ပါဗျာအဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေအခုအချိန်လေးဆရာတော်သမောင်းနဲ့တွေ့လို့မပေါ့လိုက်နဲ့နော်မှန်ပါဗျာပေါ့လိုက်ပြီဆိုမှဖြင့်ဘုန်းကြီးပြောပြဓမ္မတွေသေခဏငရဲနမိတ်တွေကရှင်းတော့ရှင်းလာတဲ့နမိတ်တွေငရဲရောက်သွားတယ်ငရဲရောက်သွားပြီရှင်ငရဲသက်ကိုယဟန်တပါးကမေးငရဲသက်ဟာတခါကြဘလို့ကြာပါလိမ့်မလို့ခရားငါမပြောနိုင်ဘူးกว่าမသိလို့လားလို့မေးတော့သိပါရဲ့တဲ့ရှည်လွန်းလို့မပြောနိုင်ဘူးဒကာရမတွေတစ်ချက်သေးရင်ပြန်တက်ဖို့ရှိသေးမဆိုးဝါဘူးလားဆိုးပါပါအဲ့ဒါကြောင့်ခင်ဗျားတို့ကအသိဉာဏ်သမင်းညနေတော့အဲတိုက်ကြီးတဲ့လောကရှိတဲ့စိန်တွေသေးတွေဝန်းရံတို့ဘုံတိုက်ကြီးတွေဖွင့်ပြီးစီစီတွေနဲ့ဝငွေတဲ့ငေမနာကောင်းနေရင်ခမည်းတော်ကဩအကျိုးပေးတန်လိုက်တာဘယ်ဟုတ်လောကီအကျိုးပေးတော့ဗန္ဓဘောလောကုတ္တရာဘက်ကမဉ္ဇဏ်ပုံညာတားနေတာ
်ဗျာ။ဘုရားဘက်ကကြည့်လိုက်တော့မင်းညာဘုံညာတားနေတယ်ဆိုရဲပယ်လေးပါးတကားကပွင့်တယ်မှန်ပါဗျာ။ရှင်းမလားရှင်းပါဘူး။အဲ့ဒါတကားရွယ်တာဒီအဖို့ရင်းလို့မှန်ပါဗျာ။အဖို့ဟုတ်တယ်မဟုတ်တယ်တရားဓမ္မတို့ဒီပစ္စည်းတွေဒီဘက်ကသိမ့်တရားလောက်ပုံထားဒီဘက်ကသိမ့်တရားလောက်ပုံထားရတဲ့မမကြည့်တော့မှဒီပစ္စည်းတွေရေတခုလာပြီးတကားရင်းနှံပုံနေတာအေးအောင်လည်းမတတ်နိုင်ဘူး။အနာသက်သာမတတ်နိုင်ပါဘူး။ဘာမှမတတ်နိုင်ဘူးဆိုကြပါစို့အဲ့တော့မတတ်နိုင်ရင်တော့မတတ်နိုင်တာတွေတကယ်ကျေတော့ကရှားပြီးစုဆောင်နေသလားလို့မေးလို့ရှင်းဖြင့်ရှင်ဘုရားမှားနေတာပဲမှန်ပါပါအပြင်းမထွက်ရဘူးဖွဲ့ရပါဘူးအဲ့တော့ဒီမှားချက်ကိုလည်းမှားတာတော့မသိခင်ကမှားတာမှားကြပါစို့ရောမသိတဲ့လူကမှားမြဲပဲမှားပြီးသိတဲ့အချိန်မှာမှားတဲ့မရှင်းစီနေမှားပါဗျာမှားပြီးသိတဲ့အချိန်မှာမှားပါဗျာအခုဒီကဓမ္မတွေကဘုရားမြည်ရွတ်တယ်လို့လည်းမောင်းမိပါနဲ့ဘုန်းကြီးစိတ်ထားပြီးဒီကလာပြောတယ်လို့လည်းခင်ဗျားတို့ကအပြစ်မတင်ပါနဲ့ခင်ဗျားတို့အကျိုးသက်သက်ကိုပြောတာလို့ကမှတ်ပြီးနားထောင်ပါမှားပါဗျာအဲ့ဒါသိပြန်တော့လေအလုပ်တွေကဗျာကျေလုံးတော့အသိအရှိသိခဲ့နေပြီဆိုတော့ဩအသေးကကြီးတော့တကယ်တရားကတော့ခန့်နေပြီကျုံမသေးပြရစင်နေအောင်ဆိုလို့ရတယ်မရပါဘူးဗျာအဲ့ဒီအပူတွေကိုလည်းမသုံးပါနဲ့သိကြည့်လိုက်တာပါသေရဒီပစ္စည်းတွေကမပြင်းပြသေးလို့စဉ်းမချုပ်အင်းမချုပ်နဲ့ရှိနေသေးလို့ကျုံဆိုင်ခွင့်ပေးပါအောင်လို့ရတယ်မရပါဘူးဗျာဒါကြောင့်ခင်ဗျားတို့ဒီကားလို့ဆိုလို့ချင်းကိုးစားရအားထားရဆိုလို့ချင်းသူတို့နဲ့ရိုးရိုးဆောင်ပေးပြီးသင်မင်းတားနိုင်ဖို့ဝတ္တရားရှိပါတယ်ယခုတော့ဒီလိုဖြစ်နိုင်ရလားအဲ့ဒါကြောင့်ဒကာဓမ္မတို့ခမားတို့ဒီခုမှအဝိဇ္ဇာကဖုံးတော့မေ့ရပါခမားတို့ရွှေတရေကြီးတွေစက်ကြောတွေမင်းကြီးတွေမန္တမင်းကြီးတွေဖြစ်ခုလာပါဘူးနိဗ္ဗာန်တော့ပြန်မရခဲ့တာအမှန်ပဲယခုတော့ပြန်ဒကာဓမ္မတွေခန္ဓာကိုယ်ကြီးကဒီလာကြတယ်မှန်လေလာလာတောင်းမျိုးပဲလာလာဝေးကပဲလာကြလာကြအဘုဘခန္ဓာကြီးထမ်းပြီလာကြရဲ့မှန်ပါဗျာမသိခင်ကြတယ်ပြန်တော့မှာဘာထမ်းပြန်냐ဩခမည်းတော်ကခမည်းတော်တော့ဖြင့်သွားနိုင်သေးလို့လာနိုင်သေးလို့တော်သေးရဲ့လို့အောင်းမိမှန်ပါဗျာသူကကိုအရိယာမျိုးလုံးတိုက်ကြည့်လိုက်တော့အဘုဘတွေထမ်းပြီလာခဲ့ကြရဲ့မှန်ပါဗျာအဘုဘတွေထမ်းပြီမှန်ပါဗျာနောက်ဘဝတွေဒီလိုမျိုးဖြစ်အောင်မယ်ဆိုလို့ရှိရင်သူကောင်တန်းမပါဘဝဖြစ်မှာကိုလွရဲကျွင်ရမမြင်သေးပါဘူးခင်ဗျားတို့ဇွန်ဇန်လာဇန်နာလာမှာသူကောင်တန်းကိုအောင်းမယ်ဆိုတော့သူများဟာထမ်းတယ်သူကိုလည်းသူထမ်းတယ်သူများကလည်းထမ်းတယ်ဘဝနှစ်ဖက်ထမ်းပေါ့ဒီကတော့ကိုကိုကိုထမ်းတယ်တနည်းကိုသာသမီးလေးတွေကိုဘဝရှိပြီးတကလာပါမထမ်းရဘူးကိုယ်သာသမီးတွေကလည်းအတုပါပဲကိုထမ်းတဲ့ပုဂ္ဂိုလ်ကအတုပါပဲဩော်ဒါဖြင့်မထူးခြားတာပါအတုပါပဲထူးခြားတဲ့ရဲ့ထူးခြားပါပဲအဲ့ဒီဇတ်တွေကိုတရားဓမ္မတို့အရိယာမျက်လုံးတက်ပြီးအရိယာပုဂ္ဂိုလ်တွေကရှိလိုက်တဲ့အခါကျတော့ယွန်းလုံးတို့စက်စုပ်လုံးတို့ဒီအတုပါခန္ဓာကိုယ်ကြီးဘယ်တော့မှစွန့်ရပါမလို့ဆိုတာယန္တာဖြစ်တဲ့နေ့ကစပြီးညီလုံးများထုတ်ကြသူကောင်ကန်းဘောကလက်ချင်တော့လို့ဒီနေရာမှာလေအရှင်ပြောတဲ့ငွေတဲ့စိန်တော်လည်းများတွက်လည်းနဲ့များဆန်းရမယ်ဆိုလို့ရှိပြုံးများဆန်းလိုက်ပြီအမရယူးချက်တန်လိုက်တဲ့ဖြစ်ချင်းမှမပြောပါနဲ့တော့တကယ်ကြိုပဲနဲ့တော့သိုးရကြပါဘူးအဲ့ဒါကြောင့်တရားဓမ္မတို့အရိယာမျိုးလုံးတက်ကြည့်လိုက်တဲ့အခါကျတော့အတွက်မှရှိတဲ့ကျင်းကြီးကျင်းငယ်ဒါဒီအပြည့်သွေးတလိုက်ကြီးအကုန်မပါဘူးပါပါဘုရား။သွားရချထားခဲ့တဲ့နေရာကလည်းဆောင်းပါဘုရား။ဆောင်းမသွားရဘူး။ဆောင်းပါဘုရား။ဒါကခင်ဗျားတို့ဘာတွေများဆောင်းလာကြတော့မေးမင်းတို့ပြောပါ။ဆောင်းပါဘုရား။တော့ပြန်တော့ဘာတွေဆောင်းပြန်ရ။ဆောင်းပါဘုရား။ဒါဖြင့်တရားဓမ္မတို့ကျွတ်တော်ဒီကားလို့ရှင်တယ်အရိယာမျိုးလုံးတက်ကြည့်တဲ့ခါကြလို့ရှင်ဖြင့်အတုကဆောင်းသမားတော့ဖြင့်ဆောင်းပါဘုရား။ရကြပါဖြင့်လို့အာရုံပါပါပါဒါဖြင့်ဒီဟာကိုကျုပ်ဖို့လို့ဖို့ရေးရခြင်းကျုပ်တို့ဖြင့်ဒီမျိုးတွေမဖြစ်ပြရင်လည်းရိုင်းတင်းကြိမ်မှာသုဘာသာရီရှိလို့
ဒီမျိုးနဲ့မဖြစ်ပြရည်နဲ့ဆိုဒီခန္ဓာမဖြစ်ပြရည်နဲ့ဆိုမှကိုက်ပါပါဘုရားရှင်းမလားရှင်းပါဘုရားဘာမဖြစ်ပြရည်နဲ့ဆိုမှကိုက်ပါပါဘုရားအဲဒီခန္ဓာမဖြစ်ပြရည်နဲ့ဆိုတော့ဒီအတုပဒုက္ခသစ္စာကြီးထိုင်ရသေးရဲ့ရှင်းပါပါဘုရားအဲနိဗ္ဗာန်ဆိုတာဒကာဓမ္မတို့အတုပလည်းမရှိဘူးဒုက္ခသစ္စာလည်းမရှိပါနဲ့ရှင်းပါမှုတက်တဲ့ပန်ရှင်းမှုတက်တဲ့နေရာနိဗ္ဗာန်ကိုမှတ်လိုက်ကြပါရှင်းပါပါဘုရားရှင်းမင်းတော့အဲ့ဒီနိဗ္ဗာန်ကိုဒကာဓမ္မတွေကဆိုင်ဗျာတပည့်တို့ယခုရှင်ဗျာမျက်လုံးတက်ပေးတာနဲ့ပဲအလားလည်းကိုယ့်အတုပကိုထမ်းလာခဲ့ရတယ်ပြန်လည်းကိုယ့်အတုပကိုထမ်းပြန်ရတယ်ခရင်ဝေးလို့ရှင်းပြန်ထမ်းပြန်ဆိုတော့မတော်ကန်းနဲ့ထမ်းပြန်ရတယ်ခရင်ဝေးတော့ခရင်ဝေးတော့ဒကာကျော်ဘာနဲ့ထမ်းလာခဲ့အမကရာမတော်ကန်းလင်းလုံးတာဆိုသိနိုင်တာနဲ့ထမ်းစဉ်ငါထမ်းစဉ်ငါကျဲပြီရှိတယ်ဆိုဖြင်းနေတော့လောပါလေရိပ်မိဗလားအဲ့တော့ဘာလို့မှကျဲပြီမရှိဘူးမှတ်ပါလက်စီလက်ထမ်းပြန်မကားရှိကောဘာလို့ထမ်းတော့လဲတော့အတုပါရှိရိပ်မိဗလားအဲ့ဒီအတုပါထမ်းတာခြင်းပဲမသိသေးတဲ့အရိယာမျိုးလုံးမတတ်ရသေးတဲ့ပုဂ္ဂိုလ်ကသူထမ်းစဉ်ကသာသလိုလိုငါထမ်းစဉ်ကခင်နောက်ပေါ်နံပါတ်အဆုံးဆိုပြီးဒီကလာကားမျိုးကိုပုံမျိုးမျိုးပြပြီးရောင်းစားတာကိုထမ်းစဉ်ကောင်းများရွေးပြီးဒီကကျော်ကားလေးစီးသေးတယ်ဗျာမှန်ပါပါဆိုပါဘူးလားဘောင်းကထမ်းစဉ်ရွေးရတာမှန်ပါဘာရွေးတာထမ်းစဉ်ရွေးတာကနာနာပြောတာလားအမှန်လားဆိုမှန်ပါပါစဉ်းစားမိပြီလားစဉ်းစားမိပါအဲ့ဒါကားစီးတဲ့လူပေါင်းလက်စီးတဲ့လူပေါင်းကဩခန္ဓာကြီးကလည်းအကုပအောက်ကစီးလာတဲ့ထမ်းစဉ်ထမ်းပြန်တဲ့အတုပါနဲ့ပြန်မဟာတာမှန်ပဲဟာခင်ဗျားတို့ဒီထမ်းပြန်တဲ့ခုကိုရိုင်းနေတဲ့ကအိမ်များပြန်ထမ်းတယ်လို့ရှိသေးတယ်ရှိပါဘူးဘာဖြစ်လို့ထမ်းစင်ဖို့ခရားရှင်းမလားခင်ဗျားတို့ကလည်းကြောက်တက်ကလေးတော့ခိုက်လို့အမှားတကယ်ပြောလို့ဖြစ်နေတာမထမ်းပြန်ပြန်သိမလာဖို့တတိထမ်းစင်တော့ပြောလိုက်ပြန်လာတော့ထားတယ်ကလေးဒီကားကိုအိမ်တက်ကလေးတော့ခတ်ပြီးသိမ့်ပြန်ဒါကအရိယာမျိုးလုံးမတတ်သေးခင်တော့ပြန်ထမ်းစဉ်ဖြစ်လေမသိသေးတကားကြွေးမှန်ပါဗျာထမ်းတဲ့အတုပါလေမသိဘူးပါဗျာကဲခုတော့ပြန်ဩခက်ပေါ်ဘူးကြီးသိပြီးသွားနေရတာထမ်းစဉ်ပါလားမှန်ပါဗျာသိနေတဲ့ပုဂ္ဂိုလ်ကလည်းသူ့ပါလားအတုပါလားအတုပါပါဗျာဒီသိဒီလိုဒီထမ်းစဉ်နဲ့ဒီအတုပါနဲ့ဘယ်တော့များခွဲရပါမလဲအရိယာမျိုးလုံးတတ်ကြိတ်တော့ချစ်ရကောင်းလို့မှန်ပါဗျာသဘောကျမှန်ပါဗျာဒါကြောင့်ဘုရားရှင်ကိုရမေကြီးများကြတော့ပရိသမိရပတ္တရေဇာနလာပုဂ္ဂိုလ်တွေကြတော့တခါကျွဲထမ်းစဉ်ရှာသေးသလားရှာပါဘူး။ကိုရဲလည်းဆန်းလောင်တယ်ဓမ္မအမြင်နဲ့ရောက်ပါမှန်ပါဘူး။ထမ်းရင်ပါသေးမှန်ပါဘူး။ဘယ်နဲ့ကြောင့်မပါပါလိမ့်မလို့လို့မဲတဲ့အခါကျတော့မှသူတို့မှာတော့ဖြင့်တခါတော့မှကိလေသာရံသူတွေကဝန်းထဲမှာငြိမ့်နေတော့ကြအငြိအကျေးတွေမရှိတဲ့အတွက်ကိုယ်တည်းနဲ့ဆန်းလောင်နဲ့နတ်ပြည်သွားလဲရောက်ဓမ္မပြည်သွားလဲဒါသုဘခန္ဓာကိုရည်ဖြစ်နေတဲ့အတွက်ဒကာကျော်မရောက်လို့ဘူးဒီတော့ဆန်းနေတဲ့ခန္ဓာတောင်မှကာကျိုးမတတ်တစ်ခါကလေးဖြစ်သေးဖြစ်ဘူးလားဖြစ်အသုဘခန္ဓာကိုရည်ကျေးစုဝေးတာများလုံးလို့ဆိုလို့ရှိရင်ငင်းကြလို့သေးတာအေးဒါကြောင့်ဒီဆရာဘုန်းကြီးကဒီဇတ်ဒီဆန်းကျင်နဲ့အတုပဇတ်ကိုဖြင့်သက္ကံကမ္မသာလေနိဗ္ဗာန်ဆိုတဲ့အရတ်ကိုရောက်တော့မှာပဲနိဗ္ဗာန်မှာဆန်းကျင်လည်းမရှိဘူးအတုပလည်းမရှိဘူးမှန်ပါပါဘုရားကြွယ်ရည်အရောက်ဘွားရည်မှန်ပါပါမတော်ရင်တော်ပါမှန်ပါပါဘုရားဆန်းကျင်ရှာရတဲ့စိတ်ကလည်းမသေးတာဘူးနော်မှန်ပါပါဘုရားကြွယ်သေးပါမှန်ပါပါမသေးဘူးမသေးဘူးအခုကမှာနှကောင်းသုံးကောင်းတန်လိုက်ကဆိုလို့ရှိရင်တန်ရှင်ရမှာပြင်းပဲဝယ်မယ်ဆိုနှကောင်းက၄ကောင်းဖြစ်မယ်နှာကောင်းဖြစ်မယ်ခွန်တောင်းကြောင်ရှိတယ်အစရှိသေးတယ်အမျိုးမျိုးပုံပုံပေါ်နေပါတယ်ဒါကြောင့်ဒကာဓမ္မတို့ဒီဥစ္စာဆန်းရှင်ရှားတဲ့ကိစ္စဟာလေဘာကြောင့်ငုံမှုတော့အတုပါကြောင့်ဟာမှန်ပါဗျာရိပ်ရရိပ်ရဆန်းရှင်ရှားတာဘာကြောင့်ပါမှန်ပါဗျာအတုပခန္ဓာကြီးကဒကာဘုနာကျဲမလိုက်တော့ဘူးလို့ဆိုပြီးသူကညည်းလို့ညည်းဘုရားကျချွေးတဲ့ပြည်ကထိုင်တော့မယ်ပုံလဲတော့မယ်ပုံရိုင်းတော့မယ်ပုံရွဲတော့မယ်ပုံပြုံးနေပဲလေဖမ်းတော့မယ်ပုံဖို့အတုပခန္ဓာကိုယ်ကြီးဒုက္ခသစ္စာခန္ဓာကိုယ်ကြီးအတွက်တရားချွေးအလွန်ပင်မောင်းရှာပါဗျာမကြရဘူးလားဒါဖြင့်ဒီအတုပဇာမသိမ့်သေးကာလပတ်လုံးထမ်းပြန်ဝယ်ပေးတဲ့လောက်ကဇာသိမ့်နိုင်ပါ
သိနေပါဗျာရှင်းပြရှင်းပါဒါဖြင့်ခန္ဓာစွာသိမှငြိမ်းရတဲ့နိဗ္ဗာန်ရောက်မယ်ဆိုတာလည်းပေါ်တော့ပါပြီပေါ်ပါဗျာပေါ်သေးဘူးလားပေါ်ပါဗျာအဲဒါဖြင့်ငြိမ်းရတဲ့ဇတ်ဟာတခြားလို့ပေါ့ကိုယ်ခန္ဓာခုနကပြောခဲ့တဲ့အရိယာမျိုးလုံးသုတဝါရိယသာဟောဆိုတဲ့အတိုင်းသုတဝါအကြောင်းနဲ့များတော့အရိယာသာဟောအရိယာသာဟောဆိုတဲ့အကြောင်းနဲ့များတဲ့အရိယာမျိုးလုံးတက်ကြည့်လိုက်တော့မှကိုယ်ခန္ဓာအတုပဒုက္ခသစ္စာပေါ်လာပေါ်လာတော့မှပေါ်တဲ့အခြင်းအရာကိုသိတော့မှဟောအတုပဒုက္ခသစ္စာပါလားလို့ရှင်းစွာမြန်းလာပြီးတော့အတုပဒုက္ခသစ္စာကြီးတဲ့တရားကဩယွန်ကြမုန်းကြပါလားဆိုတဲ့ဒုတိယဉာဏ်ကြီးတက်လာတရားတုပဒုက္ခသစ္စာကြီးနဲ့ဥစ္စာပေါ်မှပဲမလို့ကျင်မှပဲတော်မှပဲဆိုရင်မဉဏ်တက်အဲ့ဒီမဉဏ်တက်လာတော့မှခန္ဓာကြီးပါကိုပြောက်ပါပါဘုရားရှင်းပါပါဘုရားခန္ဓာတော့တော့အကောင်းပြောက်တာလားဆိုးပြောက်သွားတာပါပါဘုရားဒါကြောင့်ခင်ဗျားတို့ကခန္ဓာပြောက်သွားတယ်နိဗ္ဗာန်မှာခန္ဓာမရှိပါဘူးဆိုတော့အဆိုးပြောက်သွားတာဝမ်းပါရမယ်ပါပါဘုရားခင်ဗျားတို့ကဘာမှမရှိတော့ဆက်တော်တာဘယ်လိုယူရှင်နဲ့ယူလိုက်လဲပါပါဘုရားရှင်းသေးတော့အဆိုးပြောက်ပြီးတဲ့ကာလအကောင်းကြီးကြံရတာကိုဆိုပါတယ်ပါပါဘုရားရှင်းလားပါပါဒါင်္ဂါဖြင့်ဒီဥစ္စာကိုတော့ဖြင့်တရားဓမ္မတို့အလုသဘောနဲ့မှပဲမြင်အောင်ပြောနိုင်မယ်။မှန်ပါပါ။အလုသဘောမပါရဲ့။မှန်ပါပါ။ဟောရရနဲ့တော့မရဘူး။မှန်ပါပါ။ဟောရရနဲ့တော့ဖြင့်ဒကာဓမ္မတွေဘယ်နည်းနဲ့မှကိုယ်ခန္ဓာအတုပဒုက္ခသစ္စာလို့မသိပါဘူး။မှန်ပါပါ။ဒါရင်ဒါဖြင့်ဒီစိတ်ကြည့်ကြတဲ့ဆရာဘုန်းကြီးသတိပေးတော့နော်။မှန်ပါပါ။ဒီကနေပြီးကာလဒကာကျော်တို့တစ္ဆာတန်ထားတဲ့ရွှေရင်ငွေတွေစိန်နေမြတွေပေါ့ဗျာ။ဒါရွှေရင်ငွေတွေစိန်နေမြတွေကလည်းတစ္ဆာပဲဆိုလိုက်ပါလား။ဒီကနေပြီးကတော့မနောလေးနဲ့သွားပြီးခြိလိုက်ပါလား။သွားပြီးသူ့ပဲလဲ။လဲတော့ဒီဖောက်ကဆိုတဲ့ဓမ္မအရင်ပေါ်လာဘူး။ဩဒါအိယာတွေကနေသွားခြိတယ်။ထိရတဲ့အခါဖတ်တာပြည့်စရာဆိုတော့ဩကတလောက်တလောက်ရှိလို့ရှင်းဖြင့်ဒါတွေပိုးတွေဝယ်ပြီးဒီကလာသားဒီကနေ့ခေတ်ဖြစ်ပြီးရောင်းလိုက်လို့ရှင်းငါ့အတွက်အများဆုံးဘလောက်ပဲဆိုပြီးตายရတဲ့ဝေဒနာကိုလာတယ်နော်ဒါအိယာတဲ့တဲ့ပြိဿသမုပ္ပါဘယ်မှာလာတဲ့ပြိဿသမုပ္ပါအင်းဒဂရမရေပြိဿသမုပ္ပါလေရရချာချာပါပါထိုင်ရင်လေပြီးပြီးပြောရင်လေပြီးပြီးဝေရင်လေပြီးပြီးဆိုရင်လေပြီးပြီးကြည်ရင်လေပြီးပြီးအခုအိမ်ရင်မှတတ်တယ်ပြိဿသမုပ္ပါလဲဦးမယ်ဘလို့ဆိုရရှင်းစွာစိတ်ကြောင့်ရဗမာန်နဲ့တွေ့တာကဘာပါလိမ့်ဩရိစ္ဆာတွေဒီကားလို့ဆိုလို့ချင်းဖြင့်တော့တော်သေးရဲ့တော့ခန္ဓာရဲ့ရှိလို့တော်တော်သေးရဲ့ဒီဝန်တာလည်းကဘာပါလိမ့်ဝေဒနာဒါတော့ပြန်အရင်တော့ကြောက်ခံလို့မတော်ဘူးဆိုတဲ့တဏှာလေးရောဘယ်နည်းနဲ့လို့ဆိုဒီဥစ္စာကိုတော့ဖြင့်ကိုယ်လိုတဲ့ကဖြင့်ဖြောက်ပြလို့မတော်ဘူးအစားထိုးလာလဲဖြင့်အစားထိုးတာနဲ့ပဲနေရပါပဲဆိုပြီးကလည်းဒီကတော့အပြောင်းမခံနိုင်ဘူးဆိုတော့ဥပဒ်အဲ့ဒီကာယကံဝစီကံနဲ့ကိုသားမရတိုင်မင်းတို့တို့တော့ရှိတာပဲကွာအဲ့တော့ဒါဘယ်လိုရင်ဘယ်လိုနှီးမယ်ဆိုလို့ရှိရင်ဖြင့်ဘယ်လိုကျိုးရှိပါလဲဆိုပြီးသာမရတူတူများပြောလိုက်သေးပါဘုရားဒါကဝစီကံပေါ့ပါဘုရားရိမ့်နေပါဘုရားကာယကံနဲ့များအဲ့နေနှုတ်ပြောလိုက်သေးပါဘုရားဒါကာယကံဒါကြောင့်ကာယကံဝစီကံကြအောင်အဲ့ရကံပြိဿမဟုတ်ပါမလှဲ့သေးဘူးလားကြည့်ဖာသာပြည့်စရာဝေဒနာပြည့်စရာသနာပြည့်စရာဥပါဒနာပြည့်စရာကာမဘောဆိုတော့ကာယကံဝစီကံလို့ဆိုပါတယ်ရှင်းညဩဒကာသမားတို့အိယာထဲမှာဗာများခမားတွေကြိုးစားနေကြသရုံးလုံးဝဲတဲ့အခါတပည့်ရယ်ဗျာနေ့လယ်ကအပေသွားတဲ့ကံတွေစုရတာအားမြသေးလို့အိယာတွေကြံစုစုတယ်ဗျာဘွားတော်မသွားသေးဘူးလားတကယ်ကြည်ရုပ်သာပေမသွားဘူးလို့ဆိုလိုက်ရမဘူးတော့လက်တယ်မှဒီကြံလုံးကလာတာဘူးနေလေကတော့ပြန်ဒကာရမတွေကာယကံဝစီကံတွေကချုပ်ပြီးတကယ်လားနေလို့ရှင်းမချုပ်နိုင်ဘူး
ညကြမှာဆင်းထုတ်တဲ့အခါကျတော့ကံတွေကမြောက်နေလိုက်တဲ့ဖြစ်ချင်းမပြောပါဘူး။သူကဘယ်အချိန်လာကြကြရုံလို့မေးတဲ့အခါကျတော့ထုံးစံတိုင်းဖျားရှိခိုးပြီးအိယာကံဝင်လို့နဘူးပေါ်လက်တယ်မှအပေခေါင်းမယ်ဆိုတဲ့ပရိစ္ဆေဘုရားကလာတာ။ရိမ့်နေဘယ်ကနေပြီးသူပယ်သွားမယ်စိတ်ကူးပါလိမ့်မလို့ဆိုတော့အိယာတွေကသွားမယ်စိတ်ကူး။ဘယ်ကသွားမယ်စိတ်ကူး။အော်အဲ့ရတွေကသွားမဲ့စိတ်ကူးတဲ့ဆိုတာဒကာဓမ္မတွေကဒါတပည့်တွေတော့ဘာဖြစ်ရှိသလုံးလို့မေးကြတယ်မေးလို့ရှင်သီလအလိုအပြည့်မရှိပါဘူးသဘောကျဒါနအလိုမှာအပြည့်မရှိပါဘူးဘာဝနာအလိုမှာပြင်အကြီးဆုံးအပြည့်တဲ့နေပါပြီမနောကံကိုဗျရှင်းကြပါဘာကံပါလိမ့်ဩခင်ဗျားတို့ကြောက်ရကောင်းလိုက်ကလောကကြီးမှာကာယကံနဲ့လူသတ်လို့ရှိရင်လူတယောက်ကလူပေါင်း40ဓာတ်နဲ့ခုတ်ပြီးရင်ကိုယ်လက်တွေပါပြီးပန်းလာတယ်နဲ့မသတ်နိုင်ဘူး။ဝစီကံနဲ့မှမဟုတ်ပြီးသတ်မယ်ဆို1900ပဲသတ်နိုင်တယ်။မနောကံနဲ့သတ်မယ်ဆိုဒတိုင်းတစ်ပြည်လုံးသတ်တယ်။ဒါကြောင့်ကံကုန်မှဘယ်ကံအကြီးဆုံး။ဒါပြန်ခင်ဗျားတို့ကနေတဲ့ရောင်းဝယ်လာပြီးညကြမှာအကြီးဆုံးကံကျိုးစား။အမလေးတကာဓမ္မတွေမသိတော့လေလူအကြံစီမရှိမကက်ဘူးလားခင်ဗျာမကက်ပါဘူးတရားဓမ္မတို့အကြံစီရှိတော့ပဲသွားပါလေရိပ်ပြီလားခင်ဗျားတို့သိတာဒါတွေကိုပြင်ပေးနေရတာနဲ့ဘုန်းကြီးတရားဟာရှိသွားဘုရားဝိပဿနာရှုခိုင်းနိုင်ခဏလေးတို့တော့လေအားလုံးတရားဓမ္မတွေကဒီဖြစ်ကြအောင်တို့အဖြစ်ဆုံးကြီးလုံးနေပါလားဆိုတာမသိဘူးအဲ့ဒါနဲ့ဘုရားရှင်ကုရမေကြီးကမှားရတာဘွာတဲ့မင်းတို့ကြံတော့ကြံရပါလေကြံရလို့ရှင်ဖြင့်တဲ့ဒီကာမဝိတ္တဆိုတဲ့ငါးပါးယုံကာမဂုဏ်နေမကြံမနဲ့ဘုရားဘာရဝိတ္တဆိုတဲ့ရှုံးမလားမြတ်မလားဆိုတော့မကြံမနဲ့ဝိညာဝိတ္တဆိုတော့သူတို့ရောဒီလိုဈေးချိုးလိုက်ရလို့ရှင်ဖြင့်အဲကိုယ်လည်းနေလိုက်တော့အနာခံမှာပဲနောက်မှမြတ်ထွန်းမှာပဲဆိုတဲ့ဝိညာဝိတ္တတွေမလုံးပါနဲ့ကွာကြံကြင်ခန္ဓာကိုယ်ရဲ့ပေါ်တာဘာသစ္စာတော့လို့တွေးကြပါကြံကြင်ဒီလိုကြံပါလို့သစ္စာဆိုင်ရင်မှာဟောတယ်မှန်ပါဗျာရင်းပြီတကယ်ကြဲဒီလိုများကြံမိရလားမှန်ပါဗျာဒါရင်အပေကောကိုဦးကြံနေတာမှန်ပါဗျာရင်းပြီဗလားမှန်ပါဗျာအားလုံးကအရမရေဒီတိုင်းပဲဖြစ်ပါတယ်ဆိုတဲ့ဥစ္စာဖြင့်ဘုရားပါဠိတော်နဲ့အညီကိုယ်ခန္ဓာရဲ့ဖြစ်စဉ်ကြည့်လိုက်တော့ဒီကံရောက်ပါလေ။မှန်ပါဗျာ။မရောက်ဘူးလား။မှန်ပါဗျာ။ဟိုရှင်နေရှင်လေးများလေအရင်ကတော့တွေ့လိုက်တာကအရင်နဲ့တော့တွေ့တာကဖတ်တာ။မှန်ပါဗျာ။အဲတော်လေးရဲ့ဆိုတာကမှန်ပါဗျာ။ငါတားလေးဒီကားလို့ဆိုလို့ရှိရင်သူ့မခင်ပဲနဲ့လုံးမလဲဆိုတာကမှန်ပါဗျာ။ရှင်ယုံနေမကဘူးသူ့တော်ပြန်ဆွဆွလန်းလန်းလေးကိုထားမှာမှန်ပါဗျာ။ဘောကြဥပါဒံရှိနေတဲ့ပုဂ္ဂိုလ်ပြန်ပြန်ပုံဖြုံးလိုက်မယ်ပြီးမှအမြတ်ရှားရင်မယ်သူပြီးကြတော့ခန္ဓာကံမရှိခံနေတော့တိုင်မင်းနှင်းတော့တဲ့လို့ဒီမလို့ဘူးလားတကယ်သိဒါအိယာတွေကနေဘယ်သွားတာခြေကျန်သွားသလားတဲ့တရားဓမ္မတို့စိတ်နဲ့သွားနေတာခြေကျန်သွားတာမြင်မှုကြရဲ့ဒီမနောကနေပြီးပို့ချိုင်ကံကနေပို့ချိုင်မှန်ပါဗျာရင်းနေပါလားရင်းပါဗျာဒါကြောင့်ဒီကံလေအိယာရဲမှာလောက်တော့လေအိယာရဲကနေပြီးကလာပဲသွားရမယ်မှန်ပါဗျာသူတည်းနေသေးလုံးတော့ပေါ့ဗျာမှန်ပါဗျာဒါပြန်ဒကာရမတို့ခရရလေကြံကြင်ကြံရပါကွာပရိစ္ဆေမုပ္ပါကြံရပါအခုပေါ်တဲ့တရားဘာသစ္စာပါလိအခုပေါ်တဲ့တရားဘာသစ္စာပါလိအခုပေါ်တဲ့တရားဘာသစ္စာပါလိကြံပါမှန်ပါဗျာလာဘူးဘုရားခင်ကိုရမေကြီးကတော့ဖြင့်အိယာတွေကနေအပေသွားတာမကြည့်နိုင်လို့ဟောမှန်ပါပါရှင်းရပါလားမှန်ပါပါအိယာတွေကနေပြီးအပေသွားတာမကြည့်နိုင်ပါဘူးကဲဆုံးမရလူသေးတယ်မှန်ပါပါခင်ဗျားတို့ကဖြင့်သွားတဲ့ဆောက်ဖို့ဘယ်ပောက်ကသွားရသွားရအပေတည့်ရကြီးဆိုတဲ့အတိတ်ပဲရောက်တယ်တခါသေးရမှန်ပါပါရှင်းရပါလားမှန်ပါပါခိုင်းတာဖြင့်ကြံကြဆိုတော့ဒကာရမတို့ကြံဆိုတော့ဥပဒနာရှုတာပါပဲဟုတ်ရဲ့စိန်တို့မရတော့စိန်တ္တမြတ်ရတ္တာကိုဒီကနေဖတ်တာနဲ့သွားပြီးခါလာအာယုံလုပြလိုက်တဲ့ခါကျတော့မနှောတယ်မတွေ့ဘူးလားတွေ့တာလေးကဘာသစ္စာတော့လို့နောက်ကကြံတွေ့တာလေးက
ဒုက္ခသစ္စာပေါ့ဖြစ်ပြီးပြက်တာသူဘာသစ္စာအင်းဒါနဲ့သူကဒုက္ခသစ္စာဆိုတော့ဒကာရမတို့ဒီကကြံလုံးလေးကပါအေးဒါကြောင့်ပေါ်လာတာကဒုက္ခသစ္စာဘာလဲပေါ်လာပါလိမ့်မယ်ကြည့်လိုက်တော့ဒုက္ခသစ္စာလေးပေါ်လာတာဘာလို့လို့သိတာကမကတဲ့ကြံရင်ဒီလိုကြံမှာကွာကဲဒကာရမဘုရားခင်ကိုရမေကြီးကဖြင့်ဒကာကျော်သွားမှုပြောမနာပါဘူးဗျာလိုက်နာမလားဒကာကျော်ကြီးလိုက်နာရပါဘူးဗျာအားလုံးတရားတော်ကလုံးဒကာရမတို့ဘုရားခင်ကိုရမေကြီးကဖြင့်အမတန်မှခမည်းတော်အပေလေးပါးရောက်မှသံဃာကြီးတွေဂျွန်းမပေါက်ကုန်ဖြစ်နေမှာဆိုရင်တော့ကြံတော့ကြံပါကွာကိုယ်ကံကံဖြစ်တာဘာသစ္စာတွေပေါ်ပါလိမ့်လို့ကြံကမ်းပါဆိုတော့ကြံလိုက်ရင်ဥပဒနာဖြစ်ပြီ။အာယုံနဲ့တွေ့တဲ့ဖတ်တာကဘာသစ္စာ?ဒုက္ခသစ္စာ။ဖြစ်ပြီးပြက်တာကိုဗျ။ဒုက္ခသစ္စာပေါ့။ဒါလေးဘာလေးပါလိမ့်လို့ကြံတဲ့ကြံလုံးလေးကဘာသစ္စာ?ဟောဒါဖြင့်ဖတ်တာကဒုက္ခသစ္စာ။ဒကာဓမ္မလေး။ကြံလုံးလေးကဒီလိုဆိုတော့ဒုက္ခမက်ကဆိုတော့နောက်ကသမှုတရားတွေအခုမသိဘူးမသေးပါနဲ့ဆီဒါများပိုက်ဆံနဲ့ပေးရသလားတဲ့ဒကာဓမ္မတွေအပေဒကာကမပိတ်ဘူးလားပိတ်ပါဘူးဝင်းနဲ့ကြံကြီးကြံနေတယ်ခင်ဗျားတို့ပိတ်တဲ့ကြံကိုမကြံဘူးတော်တော်ပြောကုန်ရတယ်ခင်ဗျားတို့အပေကိုအိဗေကဒီရောက်ရောက်ပါဘူးအပေဒကာပိတ်တဲ့ကြံစီတော့မကြံဘူးအပေဒကာပွင့်တဲ့ကြံစီတော့ဒကာကျွဲသဲလည်းကြည်ပြီဒကာသစ်တို့လည်းကြည်ပြီဥလာမှုတို့လည်းကြည်ပြီဘုန်းကြီးတို့ဒကာဓမ္မတွေလည်းကြည်ကုန်ကြပြီအပေသွားတဲ့အကြံချင်းလျှော့ကြပါတော့ဘယ်လိုတောင်းပါမလဲလျှော့ကြပါတော့ဒကာဓမ္မတို့ဒီဥစ္စာခမရတို့မတော်လွန်လို့လွန်လွန်လို့သိုးဝါလွန်လို့အိဋ္ဌာတောင်မှအိဋ္ဌာနီအပေသွားပြီးမှအိတ်မယ်ဆိုတဲ့အသေးပဲရောက်နေသောကြောင့်ဒီကြံစီဖြင့်ရှော့ပြောင်ရှော့ပါနင့်ချိန်မဟုတ်ဘူးဆိုပြီးအများနဲ့ထုတ်ပါမှန်ပါဗျာသဘောကျနင့်ချိန်မဟုတ်ဘူးအများနဲ့ထုတ်ပါမှန်ပါဗျာဘုရားကလည်းသူသိချာမှာဘူးလားမှန်ပါဗျာကြံခြင်းကာမဝိတ္တဗျာပါဒဝိတ္တဝိညာဝိတ္တဆိုတဲ့ကာမအလိုဆိုစီပွားရေးပေါ့ဗျာမှန်ပါဗျာဗျာပါဒဝိတ္တဆိုလို့ရှိရင်စိတ်မချလည်းမချထားခဲ့ရတာဒီကွာစိတ်မချပါမလားဆိုတဲ့အကြံစီမျိုးကဗျာပါဒဝိတ္တခေါ်တယ်မှန်ပါဗျာဝိညာဝိတ္တကြတော့ကုံနေရသူတို့ရျှော့ကြနေတယ်ကွာငါတို့ကလည်းမလျှော့ရင်ဖြစ်ဘူးပြီးမှသာလေတမျိုးပြီးကြံကြကြတော့ဆိုတော့သူတို့ချိုးမှရမယ်ဆိုတော့ဝိညာဝိတ္တကောပါရက်နော်ပါရက်ခါကျတော့ဒီကြံစီကိုဘုရားကကြံရမလဲလားမကြံရဘူးလေကြံခြင်းရင်ငါ့ကံဏပေါ်တယ်တရားဘာတရားပါလိမ့်မလို့ကြံပါသဘောကျငါ့ကံဏပေါ်တယ်တရားအဲ့တော့ဒကာဓမ္မတွေပဲစိတ်ရတဲ့စိတ်ကလေးပေါ်လာ။အိုရတာတွေကဒုက္ခသစ္စာလေးသချံပလိုက်။မှန်ပါဗျာ။နားရရင်ရော။ဟောနားရတဲ့ဒုက္ခသစ္စာကောင်းမြန်ရင်ရော။မှန်ပါဗျာ။အကုန်ခန္ဓာနဲ့ပေါ်လာတဲ့ဟူသည့်ပေါ်ရနာပေါ်ထင်းနေရှားရှားပေါ်ဒုက္ခသစ္စာကြီးပါလားလို့သချံနေ။မှန်ပါဗျာ။အဲ့တော့အကြံခံရတာကဒုက္ခသစ္စာ၊ဉာဏ်ဉာဏ်ကမဂ္ဂသစ္စာပြီးတော့သေတာကသမုဒယဖြစ်ပါလေ။မှန်ပါဗျာ။တဘောရရောက်မှာကနိရောဓသစ္စာဖြစ်ပါမှန်ပါဗျာအကြံကောင်းတစ်ချက်ဆိုတာဒါပဲမှန်ပါဗျာတကယ်ကျတော့သုံးနေတာဒါမဟုတ်ပါဘူးဆောင်းဒီတွေကလုံးဆောင်းမင်းရောက်တာဟိုအကြံကောင်းတော့တစ်ချက်ပဲထိုးတက်လာတာပဲဖြစ်မှဖြစ်ရနေတယ်အဲ့ဒီဉာဏ်ဒီကဘာမှအသုံးမကျပါဘူးအပေသွားတဲ့ဉာဏ်ဒီဆိုတာရိပ်မိကြမလားအဲဒါရင်ဘုရားကဓမ္မကြီးကြံဉာဏ်ခန္ဓာကိုယ်ရဲ့ပေါ်တဲ့တရားတွေကဘာတရားပါလိမ့်မလုံးကကြံပြီးတော့လောဘလေးကပေါ်လာအဲဒီမင်းသမှုရသစ္စာပါလားလို့သိပြီလေဒေါသလေးပေါ်လာမင်းဒုက္ခသစ္စာပါလားလို့သိပြီမောဟလေးပေါ်လာလို့ရှင်လည်းမင်းဒုက္ခသစ္စာပါလားလို့သိပြီပါအစိတ်ပေါ်ဘယ်လိုသိရဒါပြန်ပေါ်လာတာဒုက္ခသစ္စာသိတာကအိယာသေးတယ်မဲ့ရတယ်ပါပါဒကာဓမ္မတို့ဘယ်မှာမဲ့ရလဲမလို့ခြင်းဘူးဗျအဲ့ဒါကအပေတကားပိတ်တာမို့မလို့ခြင်းဘူးခင်ဗျားတို့ကသုတ်ဆောင်တယ်မပြောပါနဲ့တော့မဟုတ်ဘူးကိုယ်ပေတကားကိုကိုယ်ညာနဲ့ပိတ်ရ
ကိုယ်ပဲတကားကိုကိုယ်တဏှာကဖွင့်တာဘူးကိုယ်တဏှာကဖွင့်တော့ကိုယ်ညာနဲ့ပြေးတာအဘယ်ဘယ်သူကဖွင့်ပေးကိုယ်တဏှာကဖွင့်ကဲမင်းကဒီကိယပုဂ္ဂိုလ်ကမင်းကအပေချမလို့မင်းကဖွင့်ပေးလို့ရှိရင်တို့ကကိုယ်ညာနဲ့ပြိမကွာဆိုပြီးဒီလပေါ်လာတဲ့လောဘကိုဖြစ်တဲ့ရှုပလိုက်သူဖြစ်တဲ့ရှုပလိုက်တဲ့သူကဖြစ်တဲ့ကဘာသစ္စာအေးညာလေးကဒီလိုဆိုတော့သူကအပေတကားဖွင့်မိမိညာကအပေတကားပြိလိုက်မယ်ဆိုတော့ဒကာဓမ္မတို့ကိုရေးပါလွယ်ကျင်တဲ့အစီမဆိုင်ဘူးလားရှင်းညာဒါအပေတကားဖွင့်တာဘာသစ္စာသမှုပြတယ်သဘောကျအပေတကားဖွင့်တာအပေတကားပြိတာကရှင်မေတ္တာဓမ္မတော့အပေတကားဖွင့်တာကသမှုပြတယ်သူကပေါ်လာရင်ပြန်အပေတကားဖွင့်မလို့လာသေးရှင်းမလားသူ့ကိုဖြစ်ဖြစ်ရှုနိုင်တဲ့ပုဂ္ဂိုလ်ဖြစ်ဘယ်နဲ့ဆိုကြမလဲအပေတကားပြိတာအဲ့ဒါဆရာဘုန်းကြီးကဓမ္မလေခင်ဗျားတို့အပေကားလည်းခင်ဗျားတို့ဖွင့်တာနော်ပိတ်ခြင်းလို့ရှိရင်လေခင်ဗျားတို့ညာနဲ့ပိတ်ရင်ဖြစ်တယ်ဒါဖြင့်အပေလေးပါရှင်းရှင်းပြောကြပါစို့ဆိုတော့ဒကာဓမ္မတွေဒီကနေငရေဦးတည်ဒီကနေငရေမင်းချင်းရသဘောကျဒီကနေငရေဦးတည်ရင်သမုဒိယသစ္စာတည်ပြီမဂ္ဂသစ္စာနဲ့ငိမ့်လိုက်မယ်ဆိုတော့ဒါပြန်ငရေတော့ငရေဘုရားတဲတဲ့ငိမ့်တော့မငိမ့်ရဘူးဆိုတော့ငရေမိကြီးရောက်ပဲသဘောကျနေကြသလားလို့ဆိုတော့မေးဖို့ဖွင့်ရေးကြုံလာမကြုံဘူးလားဒီကရှိအပေကကိုလည်းပိတ်တတ်သလားဖွင့်ဟောဘူးမပြောပါနဲ့ရှားနမိတ်မရှိပါဘူးအပေကဖွင့်တာပိတ်ထုတ်ရတို့တော့လည်းခင်ဗျားတို့မှနေတိုင်းဖွင့်ရှင်းမလားရှင်းပါဘူးကဲပေကကိုဒီကဓမ္မတို့ဘယ်လိုဖွင့်ပါလိမ့်သမုဒိယသစ္စာကဘယ်လိုဖွင့်လဲခင်ဗျားတို့ကမပိတ်တတ်တော့ဘူးဆိုလို့ချင်းဖြင့်တဲ့ဒီနေ့ဘယ်နှခါပွင့်ကြာတော့ဒီကတိုင်းမှာကျိုးပြီးဟင်းကြီးဖြစ်ပြီးချောင်းချောင်းဝင်ရတဲ့ဒီပဲရောက်သွားလိမ့်မယ်မဆိုးဘူးလားအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေဒီအပေပဲကတီချောက်ဆုံးလူပြေကတီချောက်အပေကဘယ်ကနေပိတ်မလို့ဒီကဖွင့်တာပဲဗျဒီကပိတ်တာမှန်ပါပါလောကီဥမာပြောကြပါစို့ဆိုတော့ဒီလာတဲ့မိတွေဒကာဓမ္မတို့ဟိုးဒီဘုံနိုင်ငံတိုင်မူကနေပိတ်လိုက်လေရရမှန်ပါပါဒီဘုံနိုင်ငံနေပြီတိုင်ကိုဖွင့်လိုက်လေဒီမှာလင်းတာမှန်ပါပါဒီဘုံနိုင်ငံအချုပ်ချာလို့ဆိုရင်လောဘမှန်ပါပါအញ្ញင်ရှိကိုဗျသူကအញ្ញင်ရတိုင်မူရရှိတယ်ဆိုတော့ထို့သူပဲလေခင်ဗျားတို့ခန္ဓာကိုယ်ထဲမှာအပေကဖွင့်တဲ့တရားလည်းရှိတာမှန်ပါပါအပေကပိတ်တဲ့တရားရှိပါပါသဘောကျ။ဒါဖြင့်တရားဓမ္မတို့ဘုန်းကြီးရှင်းအောင်ပြောပါမယ်။လူပြည်မှာကြောင်းဆောက်တဲ့နန္ဒီယဆိုတဲ့ရှိတယ်တရားသေး။ရှင်မောလည်းကြီးကဆွမ်းကသွားတော့နန္ဒီယကမသေးသေးဘူး၊နတ်ပြည်ဘုံပေါက်။ဟာမနေ့ကဆွမ်းကသွားတော့ဒီညဘုံမရှိပါလား၊နတ်သမီးတွေမမြင်ဘူး။ယနေ့မှဒီညငါဒီနေ့ကြွလာတော့မှနတ်သမီးတွေနဲ့ဘုံကြီးနဲ့ဘ누구ဟာတော့ကိုလူပြေကနန္ဒီယအကြောင်းဆောက်လို့သူမလာခင်ကဘုံပေါက်မှာပါလေခင်ဗျာအင်းခင်ဗျားတို့ကမလာခင်ကတေဟုတ်ရပြန်ဆူခါဘူးရိပ်မိဗလားခင်ဗျားတို့ပြုစားတဲ့အမှုတွေကစောင့်နေတယ်မစောင့်မယ်ဘူးလားအဲ့တော့ဘယ်ကနေပြီးတိဆောက်ပါလေအဲလူပြေကနေတေဟုတ်တယ်လေရနော်လူပြေကနေပြီးဘုံပေါက်အောင်လုပ်ရင်နော်လူပြေကနေသိဇေဝလည်းမရှိဘုံလည်းမရှိတဲ့နိဗ္ဗာန်ချမ်းသာကိုလုပ်ရင်ဟုတ်ပါဘူး။ရတာကြီးပဲဆိုတော့ခမည်းတော်မှာအခုတော့တခုတည်းပေလိုက်။ဇေဝတဲ့တဲ့လိုင်းကြီးလိုက်။ရော့ဆိုးနေတယ်။ဒါဆုံးမတာဆုံးမ။သဘောပါကြ။ဒါခမည်းတော်ကဩဒီဥစ္စာဒီကားလို့ဆိုလို့ရှိရင်ဖြစ်အောင်။သူဆရာကောင်းကမာကောင်းနဲ့တွေ့လို့ရှိရင်ဒီကနေပြီးဒီကလာပဲကပိတ်လေရတာပဲဖွင့်တော့ကလည်းဘယ်ကနေဖွင့်ပိတ်ချင်တော့ဒါနဲ့တကယ်သိလူပြေကတော်ဖို့တန်ဆရာတော်ကမှလုံးလည်းတွေ့ရင်ဖြင့်မတွေ့တော့ခင်ဗျားကမိဘရေရနဲ့ကြီးနေကြမယ်ဆိုတော့လကားသဘောပါခိုင်းတာဖြင့်ကြံကျင်ရင်ဘာသစ္စာကြံရမယ်
ခင်ဗျားတို့ခန္ဓာကိုယ်ရဲ့ပေါ်ကျင်တာပေါ့စာကျင်တဲ့စိတ်ပေါ်တဲ့ order ဖြစ်ပြီးပြတဲ့ဒီကသစ္စာပါလားအိတ်ကျင်တဲ့စိတ်ပေါ်ရောရကျင်တဲ့စိတ်ကလေးပေါ်လိုက်နောက်ကဒုက္ခသစ္စာပဲဒုက္ခသစ္စာပဲဆိုတဲ့ကြံလုံးလေးလိုက်ရပြီးသားဒါရင်ရှိကဖြစ်ပြကပါသစ္စာနောက်ကကြံလုံးလေးကပြီးလို့ဆိုရင်အပေကမြုပ်ပိတ်မိတ်ဘူးလားဘိယုံနဲ့မကပါဘူးတရားဓမ္မတို့ကြာတော့ဒီဒုက္ခသစ္စာတွေကုန်ချုပ်ပြီးနိဗ္ဗာန်မျက်မှောက်ပြုချက်ချင်းမြင်ပါလိမ့်မယ်ဒါကြောင့်ယရိကသသေဒကာလအိယာရဲဝင်တော့မှကြံလို့ချင်းစင်းနေရင်ဒီချုပ်နေတဲ့ဈေးလိုက်ကပြီးခဲ့ပြီရှင်ဒီနေရာမှာဖြင့်ဘုဒ္ဓနာပေါ်တဲ့စိတ်တွေဘုဒ္ဓနာပေါ်တဲ့ရုပ်တွေကဖြစ်တဲ့ဒုက္ခသစ္စာကြီးပဲလို့ပေါ်တိုင်းကကြံနေဖြစ်တဲ့ကဘာသစ္စာကြံလုံးကမသိပါဘူး။နောက်လာမဲ့သေလုံးတွေကမသိပါဘူး။အဲသုတေပတိသေလုံးသွားတဲ့အခါရောက်ရမယ့်ဌာနကမသိပါဘူး။ဏိရောဓသစ္စာနိဗ္ဗာန်မသိပါဘူး။ရှင်းမလား။ဩဝါဒအိယတွေကနိဗ္ဗာန်သွားတယ်။မသိပါဘူး။အိယတွေကနေသစ္စာလေးချက်သာဒကာဓမ္မတွေတစ်ချက်အားထုတ်လိုက်လေးချက်ပါတာပါပဲ။မသိပါဘူး။ဒါဖြင့်ပြန်တတ်စီရဗလား။မသိပါဘူး။ဘယ်လိုကြံရမလဲ။မသိပါဘူး။တို့ပြောခင်ဗျားတို့ပြောတာအပေကောင်းမှများကြတော့ကျုပ်ကအော်လိုက်ငယ်ပြောနေသေးတယ်ရှင်းမလားအပေတကားပြိတ်မှကြတော့ဘာသာထဲကမထွက်ရဘူးဘာဖြစ်လို့တော့မဲတဲ့ကတွန်းနေကြလမ်းမို့တွန်းနေကြလမ်းမို့လို့မဖုံဘူးဗျာရှင်းမလားအတော်ဆုံးနေတဲ့ဒီသေးကဒီလိုက်နေရပါဆိုကဲဒါဖြင့်ဒကာဓမ္မတို့ကိုယ်တဏ္ဍာပေါ်တိုင်းပေါ်တိုင်းဘာသစ္စာပေါ်လိမ့်ရှိတယ်အဲ့ဒီပေါ်တဲ့တရားကိုကြံလုံးနေရတယ်ဒုက္ခသစ္စာတွေကြီးပါလားဒုက္ခသစ္စာတွေကြီးပါလားလို့ကြံလုံးထုတ်ကြံလုံးလုံးလိုက်တဲ့အခါကျတော့ပေါ်တဲ့တရားဒီပြက်သွားတာပဲဆိုတော့ဖြစ်ပြက်မြင်တာပါပဲဖြစ်ပြက်ပါသေးစွာအင်းညာလေးကသူ့နောက်ကသေးတာလေးကနောက်ကြတော့ဘုရားဓမ္မတွေဒီသမှုရိယာတွေဆိုတော့နောက်ဒုက္ခမလာတာကဒီတိုင်းနဲ့ဖြစ်တာပဲဆိုတော့ပေါ်ကြနော်ကိုင်းဓမ္မတို့ယနေ့ဒီကားလို့ဆိုလို့ချင်းအင်္ဂါချက်တွေမင်္ဂလာရှိတဲ့နေ့ကြံလုံးကိုကြံလုံးစီအတကားကြံလုံးလားဝိပဿနာအလုံးလားဆိုတာသိကြပါလားသိကြပါလားကြကြွေးဒါဖြင့်ကိုယ်ကံံပေါ်တိုင်းပေါ်တိုင်းဘယ်တရားပေါ်ပေါ်ခမည်းတော်ကံံမှာရှေ့ကဒုက္ခသစ္စာနောက်ကကြံနေဒီရှေ့ဒုက္ခသစ္စာရှေ့တရားလေးကဒုက္ခသစ္စာပါလားလို့သိတဲ့ညာလေးနောက်ကလိုက်တာကမဂ္ဂသစ္စာရှင်းမလားဒါဖြင့်ဘုရားသခင်ကိုရမေကြီးကမင်းတို့ကတဲ့ကြံခြင်းသစ္စာ၄ပါးကြံပါအတ္တကာမဝိတ္တ၊ဗျာပါဒဝိတ္တ၊ဝိညာဝိတ္တတွေမကြံပါနဲ့ဆိုတာအတော်ဆုံးမှကြံ။ကဲဒါပြန်ဥလာကူကြံတတ်ပလား။ကြံတတ်ပါဘူး။ဘယ်လိုကြံမလဲခင်ဗျာ။ရှူတဲ့စိတ်ကလေးပေါ်လာလေ။ရိုက်တဲ့စိတ်ကလေးပေါ်လာ။သမင်းစားကျင်တဲ့စိတ်ကလေးပေါ်လာ။ဒီစားပြီးပြက်တာကိုဗျာ။စားကျင်တဲ့စိတ်ကလေးပေါ်ပြီးပြက်တာပဲစားဖို့မစားလိုက်ရပါဘူး။ဘာကြအဲ့ဒီပေါ်တဲ့စိတ်ဟူသည်ဘာသစ္စာကြီးဆိုအဲ့ဒီဒုက္ခသစ္စာကြီးတော့ဒီလုံးလေးကဘာပါလိမ့်အဲ့ဒါလေးကကြံနေလို့ရှင်ကြံရမတန်တဲ့အိယာတွေကနေပြီးခမားတို့ဒီအပေလေးပါးတကားပြည်ပြီးဒီကရာအရိယာဖြစ်နိုင်တာလေရှင်းမလားသမင်းခင်းရအသိဉာဏ်ခင်းရတယ်ကိုစီနဲ့ကြော်ထာနဲ့တောင်းတကားပြည်နိဗ္ဗာန်ရောက်ခန္ဓာညာလက်ပဲမရဘူးလားခန္ဓာလည်းဒီတိုင်းဖြစ်တဲ့ဒီပါလားဆိုတော့ဖြစ်တဲ့ဒီညာနဲ့မှလည်းရှင်းပါရောဒီနေရာတွင်တခါတော့သောတာပန်ကြည်တာရှိပါလားဒါကြောင့်ဘုရားဓမ္မတို့အကြံကောင်းတစ်ချက်ဆိုတော့ပေါ်ပါလားတခါကျတော့ဒါရင်ပေါ်တိုင်းပေါ်တိုင်းပါသစ္စာပေါ်လေရှိတယ်ပေါ်တိုင်းပေါ်တိုင်းမသိလိုက်လို့ရှိရင်ဖြင့်တဲ့ဒဂရမတို့ဝိဇ္ဇာဖြစ်เสียသင်္ခါရမှန်ပါဗျာမသိလိုက်သိလိုက်လို့ရှင်ဝိဇ္ဇာဏီရောတာသင်္ခါရဏီရောတော့မှန်ပါဗျာသိသိချာချာမှတ်ပါမှန်ပါဗျာကဲဖတ်တာလေးပေါ်တယ်ဒဂကျော်ရဲ့ဒါလေးပါလေးပါလဲကြံလိုက်တဲ့ဘာသစ္စာတွေ့ဒုက္ခသစ္စာတွေ့ဒါရင်ကြောက်ကြတာကဒုက္ခသစ္စာ
ပေါ်ပြီးပြောက်ပြက်တာကြံလုံးလေးကဆိုတော့ဒကာဓမ္မတို့ဒါကအကြံကောင်းတဲ့အတွက်မဲ့ပေါ်ပေါ်တော့ပေါ်တာပဲတဲ့ဖတ်တာလေးပေါ်တယ်မသိလိုက်တော့မသိလိုက်တော့မသိတဲ့တရားကြီးကားလို့ဆိုရင်ဒကာဓမ္မတို့ဘာပါလိမ့်မလုံးမဲတဲ့ခါကျတော့ဖတ်တာပေါ်တယ်ကိုကမသိလိုက်မသိလိုက်တော့မသိတာကအဝိဇ္ဇာအဝိဇ္ဇာဖြစ်เสียသင်္ခါရဖြစ်เสียဟောဒကာဓမ္မတွေဒီမှာအဝိဇ္ဇာသင်္ခါရကြောင့်ဟောရဝိညာဉ်ဆိုတဲ့အပေလေးပါးဝိညာဉ်သွားပေါ့ဓမ္မလေးကပြရတယ်မတူဘူးရှင်းညဒါပရိစ္ဆေမဟုတ်ပါအစွတ်ကအစွတ်ပုံပြမနည်းကပြခုနကပြတာကအလယ်ကအစွတ်ပုံပြရှင်းညပါဒါရင်ဖတ်ကပေါ်ရင်မသိလိုက်ရင်ပါဆိုကြဝိဇ္ဇာပစ္စယသင်္ခါရသိလိုက်တယ်ဒါလေးကဖတ်တာလေးကဒုက္ခသစ္စာပဲလို့ညာလေးနဲ့သိလိုက်နော်သိလိုက်တဲ့အခါကျတော့ဝိဇ္ဇာနိရောဓသဘောကျဒါလေးဥပမေတ္တသကေရောကဒုက္ခခန္ဓာနိရောဓဟောတိအခုနိဗ္ဗာန်ရောက်တော့တာအကြံကောင်းတော့နိဗ္ဗာန်ရောက်ရှင်းကြဩဒီဥစ္စာတွေလေဒီနေ့ကြံပုံစီပုံကိုထုတလဲဟောလိုက်တဲ့ဖြင့်ဒကာကျော်ဟေးမကြံတတ်ရင်အပေသွားကြံတတ်ရင်နိဗ္ဗာန်သွားမကြံတတ်ရင်ကြံတတ်ရင်ဒါဖြင့်ခင်ဗျားတို့နေရင်အကြံထုတ်နေကြတာဒကာကျော်ဟေးဘာရင်းများထုတ်နေဘယ်နှပင်လိန်လောက်กว่าဘယ်ရောင်နဲ့ဘယ်ရောင်ရောกว่าအမဒကာကျော်ကြီးကသူဘိုလ်လုံးနေတာဟုတ်လားဘာဘူပါလေငရဲ့ဘူကြီးဖြစ်နေတာရိမ့်နေဗျာအဲ့ဒါတွေကိုယနေ့ကစပြီးဒီကရာဩလောကီဟူသေးရာဖြင့်တဏှာခိုင်းလို့လုံနေတယ်အလုပ်ပါလားသီတနာငရဲ့ဖွင့်ပေးနေတာပေါ်လာဘူးလားဒါကြောင့်ဒကာဓမ္မတို့ခမားတို့ကလည်းမသေးသေးလို့ပြင်းပြင်းလေးရှိတုံးပြန်ပေးတယ်ဟုတ်ခမားတို့ဘိုးတွေဘွားတွေအမေတွေဖေတွေလည်းပြေးကုန်ကြကြံလုံးဒီဒုက္ခသစ္စာကြံလုံးနဲ့သေသွားတဲ့ပုဂ္ဂိုလ်ရှာမှရှာလို့ရှာပါဘူးဗျာ။တာယသမီးကြံပြီးသေသွားတဲ့ပုဂ္ဂိုလ်တော့များလို့ရှာပါဘူးဗျာ။ဩကုခဘယ်များနေရှာကြပါလိမ့်မလို့လို့မေးဖို့မသိဘူးလား။သိပါဘူးဗျာ။ဘာမှမမင်းအခုအပယ်ကြီးပဲ။သိပါဘူးဗျာ။ရင်းပြီလား။သိပါဘူးဗျာ။ဘာလို့ဒီကြံလုံးမလာမှာလဲ။သိပါဘူး။နာသေးရဲ့။သိပါဘူးဗျာ။အဲဒါဖြင့်ယနေ့ကစပြီးတို့ဒီကားလို့ရှင်ဘာလေးပေါ်ပေါ်ဘယ်လိုရှာမလဲ။ဘောပေါ်လာတာလေးကဖြစ်ပြဖဲဒုက္ခသစ္စာပဲသူကဖြစ်ပြဒုက္ခသစ္စာကြံလုံးလေးကသဘောကျဒါဖြင့်ဒီဥစ္စာဒီကားလို့ဆိုလို့ချင်းကြံတတ်စီတတ်တာသမာသင်္ကပ္ပကြံလို့မြင်တာဒီသမာဓိအကြံကောင်းကသမာသင်္ကပ္ပအကြံကောင်းတဲ့အချိန်အမြင်မှန်ရတာကသမာဓိအဲသမာဓိဒီသမာသင်္ကပ္ပနဲ့ကြံလိုက်တော့သစ္စာဟောသည်ဖြစ်ပြပါသစ္စာဒီကအကြံကောင်းတဲ့အမှားအမြင်ကောင်းကဘာပါလိမ့်မက်ကသစ္စာဆိုတော့မက်ကဒီကိလေသာတွေမဖြတ်ဘူးလားဖြတ်ပါဘူးဗျာဒီဘုံဘဝတွေရောဖြတ်ပါဘူးဗျာဒါဖြင့်ကိလေသာဖြတ်ဘုံဘဝဖြတ်လို့ရှင်ဒကာဓမ္မတို့သမှုရာနဲ့ဒုက္ခချုပ်တာဖြတ်ပါဘူးဗျာဘယ်နဲ့ဆိုရသမှုရာဖြတ်ပါဘူးဗျာဟောငါနိဗ္ဗာန်မှာရောက်ပါမလားဒီကြံလုံးနဲ့လို့မေးနေကြလို့သိဒါဖြင့်အကြံစီပြောင်းပြတ်ဆံပါဦးပါပါကတိခြေတယ်မကောင်းလို့ပိုးတယ်ပြောင်းဖို့မကြံနဲ့အဲ့ဒါမဟုတ်ဘူးရိပ်မိပါလားဒါပဲကြံစီပါလဲလို့ဆိုတာရိပ်မိကြရိပ်မိပါပါတတိလောဘအကြံစီမှတပါကာမဝိတ္တ၊ဗျာပါဒဝိတ္တ၊ဝိညာဝိတ္တဆိုတဲ့အကြံစီမှတပါနေကမဝိတ္တ၊အဗျာပါဒဝိတ္တ၊အဝိညာဝိတ္တဆိုတဲ့မဲ့အကြံစီနဲ့ကြံစမ်းပါလို့ပြောင်းလိုက်ပါသဘောပါကလားဒါဖြင့်တခါကျေးအသက်ကြီးမှပဲဟင်းကြံမုံစီပုံကြီးလေးနှိမ့်မှန်ရပြီတော့မကောကဖြင့်မိဘရိုးရအတိုင်းဖြင့်ဖြင့်တခါတိတို့တခါကျေးတို့ကအကြံကြီးသမားလေးဆိုအောင်လားဆိုအောင်ပါအကြံကြီးတော့ဒေဝကြီးတာပေါ့ဗျာခင်ဗျားတို့ကဟိုဒေဝပြိုင်မြင်သေးလားသူ့ဒေဝကြီးတဲ့ငါဒေဝကြီးတဲ့နဲ့ပြိုင်မြင်သေးလားကဲဒါလေးယနေ့တရားမှာဒကာဓမ္မတို့ကြံကုန်ဟာဒကာသိမက္ကသစ္စာ
ဖြစ်တိုင်းဖြစ်တိုင်းပြတ်တိုင်းပြတ်တိုင်းသိနေတဲ့ကြံလုံးလေးကဘာပါလိမ့်ဒါနဲ့ဖြစ်ပြကဘာသစ္စာဒုက္ခပါဗျာကြံတိုင်းကြံလုံးလေးတွေကသူကြံလိုက်တဲ့အခါကျလဲအရင်လိုပရိစ္ဆေသမုပ္ပါဒ်တန်းသေးတယ်လားပြတ်ထွက်တယ်အဲပရိစ္ဆေသမုပ္ပါဒ်ပြတ်တာဒီနိရောဓသစ္စာပရိစ္ဆေသမုပ္ပါဒ်ပြတ်တာဒီဩတရားဓမ္မတွေတဲ့ဖို့တတ်မှာလားဒါကြံလုံးတစ်ခုတည်းနဲ့နိဗ္ဗာန်သွားဖို့သဘောညံရောက်ကြယနေ့ကစားပြီးဘုန်းကြီးတရားဓမ္မတွေအိရာလည်းဝင်တော့မယ်ဆိုလို့ရှိရင်ဆရာဘုန်းကြီးမှာတဲ့အတိုင်းဘုရားမှာတဲ့အတိုင်းနေ့လည်းကရေးတဲ့ကဟာဒီသေယုံတဲ့ကဟာဒီဒီကကျွဲအိရာလည်းမပါစီနဲ့နေ့လည်းရေးတဲ့ဟာဒီသေယုံတဲ့ကဟာဒီဒီကသိပဲလို့မှာအိရာလည်းမပါစီနဲ့ပါရင်အိပ်ပြောင်းမှာမဟုတ်ဘူး။ပါလိမ့်ချင်းအိပ်ပြောင်းမှာမဟုတ်ဘူးဆိုတာသဘောကျ။အိပ်မပြောင်းတာဒီပါတော့လို့မေးတဲ့အခါကျတော့ကနဲ့ထောလာ။ရှင်းမလား။အိပ်မပြောင်းတာပါပါလိမ့်။သဘောပါ။ကောင်းပြီဒါဖြင့်မဲ့နေရမဟုတ်ဘူးဆိုပြီးဒီကလာဒီနေရာတို့ဆရာဘုန်းကြီးခိုင်းတဲ့နေရာဘုရားရှင်ကိုရမေကြီးကဒီလိုကြံစီပြီးအကြံပြောင်းရမယ်နေရာဖြစ်တော့ရောက်ကြောင်းကောင်းပါမှာနဲ့ပဲမင်းမလာပါနဲ့ကွာလို့ဆားတယ်ကျပါနင်မအိရာလေးကနေပြီးသူကဘယ်ရောက်ဖို့မလို့လိုက်ရမင်းတနေ့လုံးစည်းကြိုရဲမှာပြင်ဘယ်ရောက်ဖို့ပေးခဲ့ရတာတဏှာလောဘကငာများခဲ့ပြီတို့လည်းမင်းအပေတဲ့ရှင်အောင်အိရာလေးကနေဖွင့်ပေးဦးမယ်ဆိုပြီးလိုက်ရဘလောက်များဆိုးတယ်ဆိုတာပေါ်လာအဲ့ဒါဒကာဓမ္မတွေကဘာမှမသိတဲ့ဒကာဓမ္မတွေကျတော့သူတို့ကောင်းသောကြောင့်ဝင်ချင်မှာပဲကောင်းတော်များချဲ့တယ်ဒီအိမ်ကြတာကြံတဲ့တပါးစိတ်မှာတော့မထားပါဘူးကိုရောင်းဝယ်လေးနေချင်းတွေးပြီးအိရိတ်တာပါပဲနင်းနေချင်းချင်းအမလေးတွေကဓမ္မတွေဒီကကျတော့နင်းနေချင်းချင်းလားအများကြီးလားသဘောပါလားအမှန်မဆိုးပါဘူးလားအဲဒါဖြင့်ကြံကြင်ရင်ပါသက်တော့ကြံအဲခင်ဗျားတို့ခန္ဓာပေါ်လေတွေ့ဘာတွေပေါ်လေရှိတန်ခိတ်တိနပြင်စုပါရနက္ခန္ဓာပိဒုက္ခသစ္စာခင်ဗျားတို့တဏ္ဍာန်ခန္ဓာ၅ပါးပဲရှိပါတယ်အဲ့တော့ပေါ်ခြင်းတာတော့ပေါ်ပါလိမ့်မယ်ပေါ်တာဒုက္ခသစ္စာလို့ဆိုသုံးချက်ချက်ချတာရှင်းမလားသုံးချက်ချက်ချတာကမဂ္ဂသစ္စာပေါ်တာကပေါ်တာကအာလုံးဒုက္ခသစ္စာကြီးပဲလို့ညာနေပေါ်တိုင်းပေါ်တိုင်းသုံးချက်ချတာကအဲကြံကြင်လို့ရှိရင်ဖြင့်ဒါပါသစ္စာပါလေဒါပါသစ္စာပါလေကြံပါကြံတော့ကြံလုံးကပါသစ္စာလားဖြစ်မဂ္ဂသစ္စာလားဖြစ်အကြံခံရတာကအကြံဉာဏ်ကအဲ့ဒီလိုဆိုတော့အိရာတဲ့မဲ့ရဒကာဓမ္မတို့ဘယ်နေရာမဲ့ရသဘောပါရဒါဖြင့်ခင်ဗျားတို့ဒီအိရာတဲ့မဲ့ရမယ်ဆိုလို့ရှိရင်ဖြင့်အိရာထဲမှာခင်ဗျားတို့စိတ်ပေါင်းဘယ်လောက်ပေါ်မလဲမပေါ်သေးဘူးဒုက္ခသစ္စာကြီးသာရှုချင်ပေါ်သေးဘူးဒုက္ခသစ္စာကြီးရှုပြီးချလိုက်တဲ့အခါကျတော့ကိုယ်မှာမဲ့ပေါင်းဘယ်လောက်ရဒါပြန်မဲ့စီပြိတ္တာကိုတဖြည်းဖြည်းပါးစီတယ်ဆိုတာသဘောကျသူ့ချိန်များလို့ရှင်းပြပြိတ္တာကိုမပြောက်ဘူးအကုန်ပြောက်ရင်ပြိတ္တာချုပ်ငိမ့်တာဘာခေါ်ကြဟောအကြံကောင်းလို့ရှင်နိဗ္ဗာန်ရောက်ဒကာဓမ္မတို့အကြံကောင်းရင်နိဗ္ဗာန်ရောက်တယ်ဆိုတာသိကြဗလားဒါရင်ဘုန်းကြီးဒကာဓမ္မတွေအိရာထဲမှာကြံတတ်ပါဘုရားတရားဓမ္မတွေတရားကျွေးကလေးတွေများအိမ်သေးလို့ရှိရင်ခမည်းတော်ကများဒေါသများဖြစ်လိုက်သေးအရွယ်ရှိတဲ့ပုဂ္ဂိုလ်ရောင်းကသူတို့အကြအစီမရှိဘူးအိမ်ကဖိုးလိုက်တာပဲတို့အမြဲကြံနေရတာတဲ့ဟိုမှရပါမလားလို့အမလေးကြောက်ချက်တော့ဖြစ်ဖြစ်အတော်မဆိုးဘူးလားအဲ့ဒါကြောင့်တရားဓမ္မတွေခမည်းတော်ကတော့ပြန်လူကြီးကုန်ယူတာပဲရှင်လက်ကပြန်ခမည်းတော်ကြံတာဖူသေးကပြန်အပေတကားဖွင့်တယ်လားမဆိုးပါဘူးလားဒါဖြင့်သစ္စာကြံမှုမှတပါးလောကီကြံမှုကိုဖြင့်အိရာထဲမှာလျှော့လိုက်ပါဘာလို့တော့ဆိုတော့တနေ့လုံးပဲအပေသွားဖို့လုပ်ပြီးလှုပ်ပြီးပေါ့တခါကျွေရညနေလေးစစ်ထဲလို့ရှင်ညလေးစစ်ထဲအောင်မယ်ရှင်တော်နိုင်ပါဘူးဟုတ်ပါဘူးည
မနာမဆိုးရပဲဆိုးပါဘူး။အဲဒါဖြင့်ဘုရားနာပေါ်တဲ့စိတ်ဟူစိတ်ကိုဖြင့်ဘာစိတ်ပေါ်ပေါ်ဒုက္ခသစ္စာရှိပါ့မလား။မှန်ပါဗျာ။ပေါ်တဲ့စိတ်ဟူစိတ်ဒုက္ခသစ္စာရှိပါ့မလား။မရှိပါဘူးလား။ရှိပါဘူးဗျာ။ဒါအဲ့တော့ရှုခံရတာကရှုတဲ့ညာကအရှုခံရတာအရှုညာကအဲ့တော့ခင်ဗျားတို့ကံကဒုက္ခသစ္စာကိုမဂ္ဂသစ္စာနဲ့သိနေတော့သမုဒိယသစ္စာကအလိုလိုသိပါဘူး။နိရောဓသစ္စာကလည်းသမုဒိယလာချုပ်လို့ရှင်းဖြင့်သူလာပါတော့မယ်လို့တောင်းမခံတော့လဲသူစီလာခဲ့တော့မခေါ်တော်လေးခေါ်ပြီးကဲဆိုဧကံရောက်တကယ်ရောက်ရမယ်ဆိုတာဒကာရမကြီးဘာမှမညင်းမှန်းနဲ့ရှင်းမလားရှင်းပါဘူး။ဒါဖြင့်ဒီနေ့တရားမှာဖြင့်ဒကာတဲ့ဘာတွေဟောကြံမုံစီကိုဟောတဲ့တရားဘာဟောကြပါကာမဝိတ္တဆိုတဲ့ငွေရာချောင်းမကြမှာနဲ့ပါပါပါဗျာသာရဝိတ္တဆိုတဲ့ဒီပိကုံနေရာချင်းရှုံးတော့မယ်ထင်တယ်ဆိုတဲ့ကြံလုံးတွေရောအဲ့ဒါဗျာသာရဝိတ္တဝိညာဝိတ္တဆိုတာကတော့ပြင်ဒကာဓမ္မတွေသူတို့ကချိုးဖဲ့ပြီးတော့မှနှိမ်နှင်းပြီးမှရောင်းမဲ့အသွားမျိုးပါပါပါလေအဲ့ဒီကြံသုံးခုချော့ပြီးကာလနိဂမဝိတ္တနိဗ္ဗာန်မဲ့ထွက်မှာကွာအဗျာပါရဝိတ္တဆိုတဲ့သူတို့ကသနာမကွာအဝိညာဝိတ္တဆိုတော့သူတို့ကမငင်းသေးဘူးဆိုတဲ့ကြံစီလုံး၃မျိုးနဲ့ကြံစီရင်လည်းကောင်းတယ်ဘုမုအဲ့ဒါတွေကရှည်သေးတယ်သမထခတ်ဆံဆံဖြင့်နေသေးတယ်ပေါ်လာတဲ့ဓမ္မဘာသစ္စာပါလိမ့်မလဲကကြံပြီလို့ရှင်းမလားပေါ်လာတဲ့ဓမ္မဘာသစ္စာကြံတော့ဘာသစ္စာလို့တွေ့ရဩဝါခန္ဓာကိုယ်ရဲ့ပေါ်လေသေးဒုက္ခသစ္စာသိနေသေးကသေးသေးသေးကဩဒီလိုဆိုလို့ရှိရင်ဒကာရမတို့အကြံကောင်းတာနဲ့နိဗ္ဗာန်ရောက်ပါဒါကြောင့်နိဗ္ဗာန်ရောက်တဲ့တရားတွေမှာသမာသင်္ကပ္ပဆိုတာအတော်ကြီးကြီးသူကြံကောင်းမှရောက်သူကြံကောင်းမှဒကာရမတို့သမာဓိဋ္ဌိချက်တယ်နော်ဒါကြောင့်သမာဓိဋ္ဌိနဲ့သမာသင်္ကပ္ပမှာဥပရိပါဏာပါဠိတော့ပညာမဲ့ခင်ကပါကွာဒကာတဲ့ဆိုလိုက်တယ်အကြံကောင်းမှအမှန်မြင်တာဟုတ်လားအကြံမကောင်းရင်ဒါကြောင့်ကြံတာပါဘာသပေါ်လာလားခင်ဗျားတို့သာနာဘာတွေပေါ်လာလဲအဲ့ဒါသမာသင်္ကပ္ပကောင်းဆောင်လို့အကြံကောင်းနဲ့ကြံလဲလို့သမာဓိတိကဒုက္ခသစ္စာလို့မြင်တာလားအကြံမှားကဒုက္ခသစ္စာလို့သိတော့အမြင်မှားကအောဟုတ်သားပဲလို့လိုက်တပည့်ကြမျက်မှန်နဲ့မျက်လုံးတို့မှတ်လိုက်စမ်းတကယ်တွေ့မျက်မှန်ကောင်းမျက်လုံးဝဲတဲ့ပုဂ္ဂိုလ်မှာမျက်မှန်မကောင်းလို့ရှိရင်မြင်လိုက်တာမြင်သေးရဲ့ဒါဖြင့်မျက်လုံးနဲ့မျက်မှန်ဒီတွဲရဲ့အကူအညီပေးတဲ့မျက်မှန်ကလည်းအကူအညီပေးဘူးလားမျက်မှန်ကမြင်တာလားမျက်လုံးကမြင်တာလားဒါရင်မျက်မှန်ကအကူအညီပေးသမားမျက်လုံးကမြင်သမားဒါကြောင့်နိဗ္ဗာန်သွားကြလို့ရှိရင်သမာသင်္ကပ္ပမျက်မှန်နဲ့သမာဓိဖြင့်မျက်လုံးမတွဲရင်ရကုန်မရဘူးရင်မရဒံဖြစ်ဖြစ်ကဘာသစ္စာသမာဓိတိသမာသင်္ကပ္ပကအကြံကောင်းခဲ့တဲ့နောက်သမှုရိယာတွေသေတာကသမှုရိယာချုပ်တယ်သမှုရိယာချုပ်လို့နောက်ခန္ဓာမလာတာကရင်မိမလားကဲယနေ့ဖြင့်အိယာတွေရောက်နေတယ်ဖြင့်ဒီဟာပဲကြံတော့မယ်ဆိုပြီးသုံးရရချပြညာ